鼓励一下，鼓励一下，再鼓励。太进步了。ခဏပေါ့နော်ခဏတာဘွားအမောတွေကိုကျွန်တော်တို့ရဲ့ style နဲ့ပေါ့နော်ကျွန်တော်ဖြောပြေမှုလေးကျွန်တော်ပေးလိုက်ခြင်းတယ်ပေါ့ပျော်နေတာကိုမမြင်ချင်တဲ့လူတွေကတော့ကျွန်တော်တို့ block ထားပါအဲမြင်ချင်တဲ့လူတွေကတော့ follow ထားပါလို့ပဲကျွန်တော်ဒါပုံမလင်းလင်းရိုးရိုးသားသားပြောပြရစီခင်ဗျာဟုတ်အရင်မြင်တယ်တွေ့လားသူပြောရလဲအရင်မကြည့်ဘူးလို့ဒါဒါညမညမဒါမင်းနေနေနေကျွန်တော်စီးကြည့်တယ်ဗောနကိုကတော့ item လောက်လိုက်တာဒါပေမဲ့အဲ့ခဏလေးအတွင်းမှာရောဒီအထီလေးဇက်ကြောတက်တယ်ချိန်မနှောင့်နေတာအောင်ပြီးတော့အဲ့တော့ main တောက်ဖက်နဲ့စီးရတဲ့ main ကလေးတွေကိုလည်းတကယ်ကိုချင်းစာပါတယ်လို့အဲ့တော့မှလည်းသဘောပေါက်တာအေးပါဒါပေမဲ့ तू ကတော့တင်လိုက်တယ်ဗောနကိုကလည်း item တွေလောက်လိုက်တော့ကြီးတဲ့လူတွေလည်းပျော်အောင်မယ်လို့ထင်ပါတယ်သူလည်း boyfriend challenge ပေါ့ကိုရီးယားကိုရီးယားနဲ့ကိုနေတယ်ခါချင်းဘူးခါကျွန်တော်တို့ကဒါ healthy shop နဲ့တူတူရှေ့မှာလဲ live series တွေလုပ်ခဲ့တယ်လုပ်ခဲ့တဲ့ခါကျတော့ဒါ beauty diary ကနေပြီးတော့มาလုပ်တဲ့ဒါ biggest cosmetic show မှာ healthy shop တို့ nasific တို့ရဲ့ brand တွေကလည်းရှိနေတဲ့ခါကျတော့မနေ့တော့ဆိုရင် beauty diary ပွဲအားဒီရန်ကုန် convention center မှာပြုလုပ်နေတယ်အဲ့တော့မသိသေးတဲ့ညီကိုမောင်နှမတွေရောသိတဲ့ညီကိုမောင်နှမတွေရောကျွန်တော်တို့ information လဲပေးရင်းနဲ့ဈေးလဲရောင်းရင်းနဲ့ကျွန်တော်မနေ့ကတစ်ခါ live လေးလာပြီးတော့လုပ်ဖြစ်တယ်ဒီနေ့ကတော့ဒါဟောပေါ့healthy shop နဲ့ nasific အတွက်ကိုတီးတန့်လာပြီးတော့မှ live sale လာလုပ်တာဗောနော် product တွေလည်းရောင်းရင်းနဲ့ဒီမှာဒီ healthy shop တို့လည်းရှိနေတယ် promotion တွေလည်းပေးနေတယ် customer တွေလည်းအစီအစဉ်တွေလည်းအများကြီးရှိတယ်အကြောင်းမသိသေးညီကောင်မောင်နှမတွေထပ်ပြီး information လုပ်ရင်းနဲ့ live sale လေးလာပြီးတော့မှမြန်နှုန်းနဲ့ကျွန်တော်နဲ့လာပြီးလုပ်ဖြစ်တာဗောနော်ဟုတ်ကဲ့ပါအဲကျွန်တော်တို့ကတော့ဒီခုနောက်ပိုင်းက digital platform ကိုပဲအဓိကထားပြီးသွားတဲ့အခါကျတော့ content တွေကတော့ create ကအများနဲ့လုပ်နေရတာဗောတချို့ content တွေကလည်းအရင်ပေါက်သွားပြီးတော့အရင်ကောင်းတဲ့ဟာတွေလည်းရှိတယ်တချို့ content တွေကလည်းမပေါက်တာလူမသိလိုက်တဲ့ဟာရှိတယ်တချို့ဟာကြောင့်လည်းဆဲငံထိတာတွေရှိရပါတော့ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ကိုကဒီအပေါ်မှာအသက်မွေးဝမ်းကြောင်းတစ်ခုအနေနဲ့ဒီ digital platform ပေါ်မှာလုံနေတဲ့သူဖြစ်တဲ့တော့ကြောင့်မလို့ content တွေကတော့မျိုးစုံကို entertain ဖြစ်အောင်လို့တော့ပရိသတ်ကိုကျွန်တော်တို့ကတော့တင်ဆက်ပေးရမှာပေါ့နော်ဒါပေမဲ့တခုရှိတာကတော့ကျွန်တော်တို့ရဲ့အခြေခံအုံမြင့်ကကျွန်တော်တို့ကြည့်လိုက်တဲ့သူတွေကိုကျွန်တော်တို့ကပျော်ရွှင်စေခြင်းနဲ့ဘလို့ပြောပြရမလဲသူတို့ဟိုခဏပေါ့နော်ခဏတာဘွားအမောတွေကိုကျွန်တော်တို့ရဲ့ style နဲ့ပေါ့နော်ကျွန်တော်ဖြောပြေမှုလေးကျွန်တော်ပေးလိုက်ခြင်းတယ်ပေါ့အဲ့တော့ကျွန်တော်တို့ရဲ့ဘွားမှာဒါအခက်ခဲတွေရှိမယ်စိတ်ညစ်စရာတွေရှိမယ်အဆင်မပြေတာတွေရှိလိမ့်မယ်ဒါကလူတိုင်းမှာပဲနော်ဒါပေမဲ့ကျွန်တော်တို့အဲ့ဒါတွေကိုဘယ်တော့မှကျွန်တော်တို့က public မှာကျွန်တော်မပြဘူးကျွန်တော်တို့ကြည့်ပြီးတော့မှကြည့်နေတဲ့သူတွေအားလုံးကဩသူတို့လည်းဒီလိုအခြေအနေမှာဒီလိုရအောင်လို့အကောင်းဆုံးနေနေတယ်ပျော်အောင်လို့နေနေတယ်ငါတို့တင်ဆက်ပေးနေတယ်ဆိုတော့မှုမျိုးပဲကျွန်တော်ပေးခြင်းတဲ့အတွက်ကြောင့်မလို့တော့သိကြပါရယ်ကျွန်တော်တို့စီမာကပျော်ရွှင်စရာကောင်းတဲ့เนาะတင်ဆက်မှုတွေပဲရှိမှာပါဒါ ਉਹ ပဲပျော်နေကြတာလားလို့เนาะအဲမင်းတို့ตายာနေကြတာလားဆိုတဲ့စကားတွေနဲ့ကတော့ပြောမယ်ဆိုရင်တော့ကျွန်တော်ပွင့်လင်းပြောပြပါမယ်ကျွန်တော်လူပါလူဆိုတဲ့အခါကျတော့ကျွန်တော်တို့မှာအခက်ခဲတွေအဆင်မပြေမှုတွေအများကြီးရှယ်ဒါပေမဲ့ကျွန်တော်တို့ကအပျော်တွေပဲကျွန်တော်တို့ပေးခြင်းတယ်ဘာလို့လဲဆိုတော့ရအောင်လို့ငါတို့တွေနော်ဟိုဒီမှာလဲအကောင်းဆုံးရှင်သန်နေထိုင်နေပါလားဆိုတဲ့ဟာလေးနဲ့ကျွန်တော်တင်ဆက်ပေးခြင်းတဲ့အတွက်ကြောင့်မလို့ပျော်နေတာကိုမမြင်ချင်တဲ့လူတွေကတော့ကျွန်တော်တို့ block ထားပါအဲမြင်ချင်တဲ့လူတွေကတော့ follow ထားပါလို့ပဲကျွန်တော်ဒါပုံမလင်းလင်းရိုးရိုးသားသားပြောပြရစီခင်ဗျာဟုတ်ဟိုလိုဘယ်လိုပြောရမလဲအခုချိန်မှာဗျာလုံးဝ toxic ဖြစ်စေမဲ့လူတွေကိုဒုက္ခပေးစေမဲ့အရာတွေကတော့ကျွန်တော်လုံးဝမရိုက်ဘူးပြီးတော့နောက်တစ်ခုကကိုကမတိလိုက်လို့ဥမာပေါ့နော်ကိုကလုံးမိလိုက်လို့အဲ့ဒီဟာလေးတခုကလူတွေရှိမှသွားပြီးတော့မှတောကဖြစ်စေမဲ့ဟာဆိုရင်လေကျွန်တော်တို့ကအဲ့ဒီ content တွေပဲဖြစ်ဖြစ်ကျွန်တော်တို့လုပ်တဲ့ဟာပဲကျွန်တော်တို့ကဖြုတ်သွားမှာပါပေါ့နော်ဒါပေမဲ့တခါလေကြတော့လေကိုကတော့ကိုရဲ့ idea နဲ့ကိုကတင်ဆက်လိုက်ပေမဲ့တစ်ဖက်မှာအမြင်တွေမတူတာမျိုးတွေရှိတာပေါ့နော်အဲ့လိုဟာမျိုးတွေကြားရင်လည်းနားလည်ပေးပါလို့ကျွန်တော်ဒီကနေပြီးတော့မှပြောပြရစေအခုလောလောဆယ်တော့ဥမာပေါ့နော်အဲအကြမ်းဖက်တွေမရိုက်ဘူးငိုတာတွေမရိုက်ဘူးကြီးတာတွေပဲရိုက်မယ်ဆိုတော့လည်းမဟုတ်ပါဘူးအကိုကျော်တို့နဲ့ဒီအခုလက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေအားလုံးနဲ့တင်းတော်ကိုင်းညီမဲ့ဟာတွေအကုန်လုံးတော့ရိုက်မယ်ဒါပေမဲ့ toxic ဖြစ်စေမဲ့လူတွေကိုတောကပေးစေမဲ့ဒုက္ခဖြစ်စေမဲ့ဟာတော့ကိုကျော်တို့တော့မရိုက်ဘူးပေါ့နော်အဲအဲ့ဒါကတော့သိကြပါတယ်အဲမကြားရအောင်ပြောတော့လဲကိုကျော်ကိုကျော်ကလည်းပွင့်လင်းပြောပြရင်တော့သူများတွေဖြစ်တည်နေတဲ့အရာနဲ့ပတ်သက်ပြီး personal တွေသူတို့ယုံကြည်တဲ့အရာနဲ့ပတ်သက်ပြီးတော့မှကိုကျော်ဘက်ကနေပြီးတော့မှဘာတစ်ခုမှဝေဖန်ပိုင်းခြားပြီးပြောဆိုလို့ခြင်းမရှိပါဘူးအားလုံးကကိုဘဝနဲ့ကိုအဲ့ဒီပုံမှာပဲကိုတွေအားလုံးကအကောင်းဆုံးရှောက်လန်းနေရတာဖြစ်တဲ့အတွက်ကြောင့်မလို့မိသူတူတယောက်ကိုမှမထိခိုက်ရင်ကောင်းတာပေါ့ထိခိုက်တယ်ဆိုရင်လည်းကိုယ့်ကိုယ်ကိုစင်ကြင်ပေါ့လေအားလုံးကတော့အကြောင်းရှိလို့အကျိုးဖြစ်တယ်အကျိုးရှိလို့အကြောင်းဖြစ်တယ်အချိန်တန်ရင်တော့ဘာညာညာအဖြူမဲ့တဲကွဲသွားမှာပါဟုတ်ကဲ့ပါ
ပြောတာပေါ့သူဒီဝဲရောက်တော့သူ့ကိုတဲ့မဝယ်ဘူးပဲတောက်လျှောက်တားပါတဲ့အဲ့ဒါတော့သိကြပါတယ်အဲ့နဲ့အေးပါအေးပါဆိုတော့ဘယ်ရောက်တာနဲ့မဝင်နဲ့မဝင်နဲ့တောက်လျှောက်ပြောတယ်မဝင်နဲ့တော့မဝင်နဲ့တော့မဝင်နဲ့တော့မဝင်နဲ့မဝင်နဲ့မဝင်နဲ့ဆိုတော့အဲဒါပေမဲ့ तू ကဝယ်တယ်ဟိုတနေ့ကဝယ်ဝယ်တော့ဘာဖြစ်လဲဆိုတော့ဝယ်တော့ဝယ်တဲ့ကောင်တာတွေကနေပြီးတော့လက်ဆောင်တွေထည့်ပေးတာပေါ့နော်လက်ဆောင်ထည့်ပြီးတော့မနေ့ကဆိုအထုပ်ကြီးကြီးနေမသိရင် तू ကဟိုလေတိမ်ရနေဆင်းလာတယ်ကိုတော်တွေကြာနေမသိရမှာတိမ်အထုပ်ကြီးနေလေအများကြီးပဲသိရမှာအဲ့ဒါလည်းပျော်နေပြန်လာပျော်တာပေါ့နော်အဲ့တော့တူတူကိုညီမလေးတို့လည်းအားလုံးပျော်ကြမှာပဲဟုတ်တယ်မလားပျော်စရာကောင်းပါတယ်အဲအဲ့ဒါကတော့မြန်တို့ကတော့ तू ကသူကျွန်တော်ကပြောတယ်လေဘာဖြစ်လို့မျက်နှာရအမြဲရှုံးမဲ့နေရလဲဆိုတော့ပွဲတက်တော့တဲ့တောက်ဖက်နယ်ပဲအမြဲတမ်းစီးထားရတယ်တဲ့အဲပွဲတက်တော့တောက်ဖက်နယ်ပဲအမြဲစီးထားရတာရန်စက်ကြောတက်တယ်ဟာမဖြစ်နိုင်တာလို့ကိုကတောက်ဖက်နယ်မှာအကြိုင်းမှမစီးဘူးတာသိရမှာအဲမြေဝင်စီးကြည့်ပါလားဆိုပြီးတော့မှအဲ့ဘလို့ရိုက်တယ်ရိုက်တဲ့ခါကျတော့ကျွန်တော်စီးကြည့်တယ်ပေါ့ကိုကတော့ item လောက်လိုက်တာဒါပေမဲ့အဲ့ခဏလေးအတွင်းမှာဒီအထီလေစက်ကြောတက်တယ်ခြေမနောက်နေတာအောင်ပြီးတော့အဲ့တော့ main တောက်ဖက်နယ်စီးရတဲ့ main ကလေးတွေကိုလည်းတကယ်ကိုချင်းစာပါတယ်လို့အဲ့တော့မှလည်းသဘောပေါက်တာအေးပါဒါပေမဲ့ तू ကတော့တင်လိုက်တယ်ပေါ့နော်ကိုကလည်း item တွေလှုပ်လိုက်တော့ကြီးတဲ့လူတွေပျော်အောင်မယ်လို့ထင်ပါတယ်တိုင်မင်တာတော့မရှိဘူးကိုကျော်ပဲအကုန်လုံးစဉ်းစားတာဒါပေမဲ့ဒါရိုက်မယ်ဆိုပြီးတော့ပဲ तू ပြောပြတာရှိတာပေါ့ तू ကအဲ့ခါကျရင်အရန်ကိုမဖြစ်နိုင်ဘူးမဖြစ်သင့်ဘူးဆိုတာမျိုးဆိုရင်တော့တားတာပေါ့မလုပ်ဘူးပေါ့နော်အဲတောင်းတန်ဟောတော့ကိုကျော်ပြောတာပဲ तू ကနားထောင်ပြီးတော့မှပဲဟုတ်ကဲ့ဟုတ်ကဲ့ဒီလိုမျိုးပဲပြောတာပေါ့နော်ကိုကျော်နဲ့ပါတယ်ဖက်ဆိုင်ကြည့်ပါလားတူတူပဲ तू က30ကိုကျော်လည်း30ပဲအဲကိုကျော်တို့ဒီဟိုဘုပ္ပနဲ့တို့ပါလို့ဆို40ကိုကျော်လည်း40သူလည်း40ပဲအဲ့တော့အရင်တော့ဆိုရင်မျိုးသမီးရေးရပွဲတွေပါရဆိုရင်ကိုကျော်တိတ်ပူစရာမလိုသူစီကစကတ်ရဲ့အင်းကြီးရဲ့တောက်ဖနဲ့ကစီးလိုက်ရုံပဲပြီးပြီပေါ့နော်အဲ့လိုမျိုးငားရုံပဲငားရုံပဲဒါပေမဲ့စကားမရဖြစ်တာနည်းနည်းလောက်ရှိနေပါပြီမရမရဖြစ်သေးဘူးဒါပေမဲ့အခုလာမဲ့အဲလာတယ်မှာတော့ရိုက်ဖြစ်မယ်လို့ထင်ပါတယ်တကားတော့ရိုက်ဖြစ်မယ်လို့ထင်ပါတယ်နော်အခုလောလောဆယ်တော့အဓိက digital platform ပေါ်မှာသွားနေရတဲ့ခါကျအဲ့အတွက်ကအချိန်ကအရင်ပေးရတဲ့ခါကျတော့ဒီဘက်ကဇလန်းတွဲတွေဘာတွေကိုအချိန်ပေးပြီးတော့မှလုတ်ဖို့ကခက်နေသေးလို့ပါညီမလေးအဲ့လိုမျိုးခွဲခွာပြီးရိုက်နေတဲ့လူတွေတော့ရှိတယ်အရင်အားကြတယ်ကိုကျော်တော့မလုံနိုင်သေးဘူးပေါ့နော်အဲ့ဒါကြောင့်မလို့ပါနောက်ပြီးတော့ဒီကနေဖြတ်ပြီးတခါလေးပြောလိုက်မယ်တခါလေးကြရင်တော့မီဒီယာတွေနဲ့ဒီလိုအားရပါစုံတဲ့အချိန်ကျရင်အေးဆေးဆေးလေးနဲ့စကားပြောပြီးတော့အင်တာဗျူးလေးဖြည့်ပေးကြပါလေအဲ့လိုအခုကတခါလာတဲ့အမြဲတည်းကဝုန်းပွဲတွေမှာပဲတွေ့တဲ့ခါကျစူညံပြီးအာယုံတွေကမရအောင်ဆိုတဲ့ခါကျတခါကျရင်ပရိသတ်ကိုပြောချင်တဲ့စကားတွေပါတွေကလမ်းကြောင်းလွဲသွားတာတွေအမှားပါတယ်ရှင်လေကြည့်နေတဲ့ပရိသတ်တွေရောယဉ်ကျေးကိုမောင်နှမတွေရောကိုကျောက်နားလဲပေးပါလို့ပဲပြောပါရစေ